ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာပရိသတ်များအတွက်ဝေခန္ဓာမြင်ကွင်းဆောင်တွေကိုရိုက်ကိုတင်ဆက်ပေးလျက်ရှိရကျွန်တော်ရန်ကုန်မြင်ကွင်းရဲ့ဆစဉ်ကနေပြီးတော့ဒီနေ့မှာဆိုတော့ကျွန်တော်ခွေရောက်ရှိနေတဲ့ရန်ကုန် Novotel Hotel Mass မှာကျင်းပပြုလုပ်နေတဲ့ Australian နိုင်ငံအချိန်ဆက် James Cook University ရဲ့ကျောင်းဝယ်တစ်ခုဖြစ်တဲ့စင်ကာပူကျောင်းဝယ်မှာပညာသင်ယူခဲ့ကြတဲ့မြန်မာကျောင်းသားကျောင်းသူဟောင်းမရရဲ့တွေ့ဆုံပွဲတစ်ခုဖြစ်တဲ့မြန်မာ Alumni Night 2015ပွဲခန္ဓာကိုပရိသတ်များနဲ့တင်ဆက်ပေးကြပါမယ်ပရိသတ်များကဒီနေ့ပွဲခန္ဓာကိုချီးယူပြီးတော့ Australian နိုင်ငံအချိန်ဆက် James Cook University ရဲ့ပညာသင်ကြားမှုပုံစံအကြောင်းအရာအစုံလင်ကိုသိရှိရမှာဆိုတော့ဆက်လက်ပြီးတော့ရှင်းစားပေးပါဦးခင်ဗျာပရိသတ်များခင်ဗျာ။ Australia နိုင်ငံအခြေဆိုင် James Cook University မှာပညာသင်ယူခဲ့ကြတဲ့ကျောင်းသားကျောင်းသူဟောင်းမရရဲ့ Alumni Night 2015ပွဲခန်းနာကိုတော့ရန်ကုန်မြို့ပြည်လမ်းပေါ်မှာတည်ရှိတဲ့ Novotel Hotel မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။အခမ်းအနားကိုတော့ James Cook University စင်ကာပူမှာပညာသင်ယူပြီးမြောက်ခဲ့တဲ့ကျောင်းသားကျောင်းသူဟောင်းမရ James Cook University မှာတာဝန်ရှိသူများ၊စာနယ်ဇင်းမီဒီယာသတင်းမှာတာဝန်ရှိသူများဆုံဆုံလင်းလင်းတက်ရောက်ခဲ့ကြပါတယ်။ကနဆာမှာတော့ James Cook University ရဲ့ Associate Director Miss Jacqueline Kitmore ကနေပြီးတော့ James Cook University မှာပညာသင်ကြားမှုပုံစံများနဲ့ဘာသာရပ်အကြောင်းအရာများကိုရှင်းပြပေးခဲ့ပါတယ်။ James Cook